platform ပေါ်မှာစောက်အဟောင်းရောင်းချသူတွေကိုပန်းစိုးတန်းလမ်းမအပေါ်ဘူဂျော့အောင်ဆန်းစီလမ်းမအပေါ်ကရုတ်ချီယုံတွေအနီးနဲ့နောက်38လမ်းအတွင်းနေမှာတွေ့ရပါတယ်စောက်အဟောင်းရောင်းချသူအများစုဟာနေရာတတ်တတ်မမမရှိပဲအဆင်ပြေသလိုချွေပြောင်းရောင်းချနေရပါတယ်စောက်အဟောင်းဈေးကွက်ကတဖြည်းဖြည်းကျဆင်းလာပြီးကိုဗစ်ကာလမှာအဆိုးဆုံးအနေအထားကိုရောက်ရှိသွားပါတယ်ဒါကြောင့်သက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့စောက်စာပေတွေလူအများစိတ်ဝင်စားမှုပြန်လည်မြင့်တက်လာနိုင်ဖို့အတွက်နေရာတစ်ခုကိုလှုပ်ဆောင်ပေးစေလိုတယ်လို့စောက်အဟောင်းရောင်းချသူတွေကပြောလိုက်ကြတာပါကျွန်တော်တို့စောက်သမားတွေနဲ့ပတ်သက်ရင်တော့ကျွန်တော်တို့ကနေရာလေးတသမတ်တနေရာတော့ဖြစ်သွားရင်တော့ပိုကောင်းတာပေါ့ဗျာကျွန်တော်တို့စောက်သမားဆိုတာဟိုအရင်တည်းကနေဟိုလက်ရှိချိန်ဒီတသမတ်မရှိဘူးလေဟိုနေရာပြစ်ကလိုက်ဒီနေရာပြစ်ကလိုက်ဖြစ်နေတော့တော့ဘယ်နေရာတနေရာဘယ်နေရာဖြစ်ဖြစ်ပေါ့လေတနေရာလောက်ကိုကျွန်တော်စူးစီးနေတနေရာလဲတော့ရှိချင်တာပေါ့မဟုတ်ဘူးဆိုကျွန်တော်တို့ကနေဘလိုပဲဖြစ်ဖြစ်ရောက်ွက်မှလည်းခါခါတက်အောင်နေရတယ်ကျွန်တော်ဒီစီဗင်နဲ့တက်အောင်အစီအပြောင်းနေရတယ်လေဟိုကျွန်တော်တို့ကပစ္စည်းတွေကနေဝင်ကျဲတော့ထားပြရလဲခက်တယ်ဗျအဲ့မှာအဲ့လိုမျိုးတက်တက်မမတနေရာရှိတော့လေပိုကောင်းပါလေအဲကျွန်တော်တို့လမ်းမေးစာအုပ်ဆိုင်နေနေရတာလမ်းမေးသေးတဲ့အားလုံးဖြတ်သိမ်းတဲ့ချိန်မှာကျွန်တော်တို့ကရောပြီးပါသွားတဲ့အတွက်ကိုစာဝတ်နေရောအဆသရအခက်ခဲမှုဖြစ်လာဒါလေးတွေကိုကျွန်တော်တို့ကစာအုပ်ဟောင်းသမားလေးတွေကိုတစုတစည်းတနေရာလေးမှာပေါ့နော်နေရာအခင်းချင်းလေးပေးနိုင်မယ်ကူညီပေးနိုင်မယ်ဆိုရင်တော့ကျွန်တော်တို့တော့အဆင်ပြေလောက်မယ်လို့တော့ထင်မိပါတယ်ခင်ဗျာလက်ရှိအခြေအနေမှာတော့စာအုပ်အသစ်ဝယ်ဖတ်တဲ့သူနေပါနေသလိုစာအုပ်အဟောင်းတက်မှလည်းဝယ်ယူသူကလည်းမရှိသလောက်ကိုနေပါလာနေပါတယ်ခေတ်ကာလတွေတိုးတက်လာတာနဲ့အမျှစာအုပ်ကင်ဖတ်တဲ့သူတဲ့ e-book ဖတ်သူတွေကပိုများလာတာကြောင့်လည်းစာအုပ်အဟောင်းဈေးကွက်ကျဆင်းလာတာလည်းဖြစ်ပါတယ်ဒီကဘာလုံးဖြစ်တဲ့ကိစ္စဆိုတော့ကျွန်တော်တို့ကဘရုဘရုမှာပြစ်တင်လို့တော့မရဘူးပေါ့ဒီကိုဗစ်ကြီးငြိမ်းချမ်းသွားတဲ့ခါကျလို့ရှိရင်ကျွန်တော်တို့ဒီ platform ရောင်းတဲ့လူရောပွဲစည်းရောင်းတဲ့လူရောကျွန်တော်တို့ဒီရောကလေးစာပေပွဲတော်ကြီးလက်ရောင်းတဲ့လူတွေအကုန်လုံးတီတနံလေးနဲ့နေရာထိုင်ကလေးတနေရာလောက်ပေးပါတော့ကြောင်းဆိုကြပါလေဘလိုပဲဖြစ်ဖြစ်နိုင်ငံတကာနိုင်ငံအတွက်ကတော့ဒီစာပေလောကဆိုတဲ့အခန်းကဏ္ဍဟာဒါတိုင်းပြည်လုံးအတွက်အရေးကြီးတဲ့ကဏ္ဍတစ်ခုဖြစ်ပါတယ်အဲတော့ဒီမန်နိုင်ဒီလောကဟာကျွန်တော်တို့ရင်းရင်ပြူလဲသွားလို့မရပါဘူးဖြစ်တဲ့နည်းနဲ့ကျွန်တော်တို့အားလုံးကဒီမျိုးစုံနဲ့ကျွန်တော်တို့ဘက်ကလည်းကျွန်တော်တို့အတင်းဖွဲ့အနေနဲ့ကိုဂျန်နဲ့ကျွန်တော်တို့ဒီစာပေလောကသားတွေအားလုံးပူးပေါင်းပြီးတော့ညီညီညွတ်ညွတ်လေးနဲ့ဒီအခြေအနေကိုကျော်လွှားနိုင်အောင်ကျွန်တော်တို့ပါဝင်ကြပါကျူဟိုဝိုင်းပြီးတော့ပူးပေါင်းဆောင်ရွက်ပြီးတက်ညီတက်ညီကျွန်တော်တို့ဆောင်ရွက်မယ်ဆိုရင်တော့နေသားတစ်ခုကိုကျွန်တော်တို့ကျော်လွှားနိုင်မယ်လို့ယုံကြည်ပါတယ်လက်ရှိဖြစ်ပေါ်လျက်ရှိနေတဲ့ COVID-19 ကာလအတွင်းမှာတော့ဆိုင်ကန်းတွေအကုန်နီးပါးပိတ်ထားရပြီးနောက်ပိုင်းပြန်ပွင့်ခွင့်ရခဲ့ရင်လေဝယ်ယူသူလာပါမလားဆိုတဲ့စိန်ခေါ်မှုတွေလည်းရှိနေပါတယ်။စောက်အဟောင်းရောင်းချသူတွေအတွက်အတိတ်ကြနေရာရရှိလာရင်အယောင်းဝယ်တွေအဆင်ပြေလာနိုင်တယ်လို့လည်းပြောကြပါတယ်ခင်ဗျာ။ကျွန်တော်မောင်တက်ပါ